ကျွန်တော်တို့အချိန်မှာဘုရားကိုချီးမွမ်းဖို့အဲ့ဒါကိုကျွန်တော်တို့မချီးမွမ်းဘဲမနေနိုင်ဘူးအဲ့ဒါကြောင့်တင်းတော်မွေးနေ့မှာကျွန်တော်အဲလုံငယ်လေးနော်လုံငယ်လေးလို့ပဲမြင်ကြပါလို့ပေါ့နော်ကျွန်တော်တို့ Sunday School အဖွဲ့ကနေပြီးတော့အဖေရကိုတော့ကိုချီးမွမ်းမှာဖြစ်ပါတယ် Inte o, ena lo.
Dios te envió a ti que contigo viva así.